கனவு மாமா. மம்மாயே, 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 சென்னோ டகாப்பு பீவா துயு துயிர கெங்கனே கைமியா அச்சிந்தியா ஷிவாவி மகா சச்சாவோலா டுக்குலோ நப்போலியங்க லுவேவி லுதா ஆலோ சிக்கு மோந்தலோ தபோ டூஜாரே ஹோட்டே ဖြားနေသူရဲ့အတန်းမှာပဲ။အိုးငါဖြားနေတာຫນွေຕົງຄູ၊မိုးຕົງຄູ၊ສောင်းຕົງຄູ၊ດູເມດຣັມແລະເລັບນາຍີ၊ລູນາກະເດມໍອິຍາພຽງ။ປິညာຊິມຍາກັ້ນກွက်ရဲ့ອັດຕະຊິນຈຽນສໍຣາຍິນຄົ່ນນາເບ။ບດຸຍິມເລເຫ เสียวุ่นญาจะมาละเผ่ยตะขั่วไปบาดูยาตะเล่ไปบามัมมะจนเอาฉิบบาดีกองเล่นแน่ชะยามเด้ตะมะวายะมะสั่นซ้าตุเมียสกาวายไล่ลุเมียเปี้ยนถันลากะกะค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 ะกะกะงางะ နဲ့၃၄၅၆ခေါ်၈၉၃ညတစ်ဖက်ရည်ဆိုင်မှာဆိုကြဆဲကြမနက်၉နာရီထိုးပါပြီဝိတုခကြီးမာစွာသူမလာပါပြီဝိတုခကြီးမာစွာကျွန်တော်စောင့်နေပါသည်တစ်ဖက်ရည်ဆိုင်မှာကျွန်တော်ရှိတယ်မကြည့်ပါလိမ့်နဲ့ မြတ်လာချတာပါရှေ့နှလန်သာကြိတ်လျှောက်ပါကျွန်တော်ရှိတော်ရတော့သိမှာပေါ့ဟဲ့ပိုက်ဆံထောင်ပြင့်နေတဲ့ခြေတိတ်တို့တစိတ်တောင်းပန်ပါတယ်လမ်းဖယ်ပေးလိုက်ကြပါကွာခင်တဲ့ရတငယ်ချင်းတို့ရင်ငင်းငင်းကလေးနေကြပါကွာမမချီလန်းပြန်မှာဆုံးမိတယ်သူ့အင်ဒရီကိုငါကုန်ယူတယ် သူသိခေါင်ကကုန်ပြူတယ်ငါကတော့မင်းတို့တည့်ရတိုင်းပါပဲခက်ပြက်ပြက်ခက်ရမ်းရမ်းကောင်းပါပဲအားနာစရာတော့ကောင်းနေပါပြီနော်စုခင်းလန်းပထမပိုက်ကြားလိုက်မိပါစားဝေကုန်ဆိုရဘယ်မှမရှိနိုင်မေဘယ်သူမှမနစ်မျိုးရခြင်း ဝေကုံဆိုရာဘယ်မှမရှိနိုင်ပေဘသူမှမနစ်မြူကြချင်ညအခါလမ်းလျှောက်ရင်ကျွန်တော်ညီးမိတဲ့တခြင်းလေးလူငယ်ဘဝအပျော်ညများကာလကုန်ဆုံးသွားပြီမှပြန်လဲတန်းတကျင်းသည့်ဒုက္ခဒသနစရာတွေးခေါ်ဦးတယ်လူငယ်ဘဝအပျော်ညများမှတညညညများ ရှင်မထံပြင်းစွာဆိုတဲ့တခြင်းဝရန်တာမသူမငင်းဆန်ဟန်ပြခဲ့ရကိုစိုးညင်းရဲ့တစ္ဆာသာကျွန်တော်ဆိုခဲ့ပါတယ်မိကိုချစ်ခြင်းလေးသမျှလူကရဲ့ပရိယေမာယာတွယ်လွယ်ဆန်းကျင်စွာသူလှဲစားလူဇရာကဝါမျိုးခဲ့ပြီကွယ်နေစိတ်နဲ့နေရဲ့ ကွယ်ပြောက်လို့ပဲစီမှဝေးတယ်တရားရင်မြဲဆုံးပါစေရောရှာရတော့မယ်တစ္ဆာခင်ရဲ့မိတမီပုံရမလာကွယ်ကနဝေမမလေးရှေးကကုသိုလ်ကြောင့်ထင်ရဲ့ကျွန်တော်ရင်တွေခုံးတယ်ခုပြာရောင်မျက်နာမှာ သိပ်ပံအလှကောင်ဘာမှမရှိတန်ကင်းတမန်ကင်းအပြုံးမရှိသူကြတော့ကြည့်လို့ကောင်းတယ်မြင်ရတိုင်းမှာပဲပါတိတ်အချိတ်ဈေးမယ်ထမိန်နဲ့အင်ဂျီအဖြူလက်စကားကြီးပဲဝတ်တယ်သူကြတော့ကြည့်လို့ကောင်းတယ်အုံးစီနဲ့စုံနေတဲ့စပင်း
တင်းပြီအောင်ပြီးတင်တာရယ်သူချတော့ကြည့်လို့ကောင်းတယ်စစ်ချိုခက်တစ်ခက်လုံးမမောက်ဖုံးနေတယ်သူချတော့ကြည့်လို့ကောင်းတယ်ကျွန်တော်ဟာစပင်ရှည်တယ်ကောလန်ရှည်တယ်အရစ်ရှည်တယ်ကျွန်တော်အကြာကြီးစဉ်းစားမိတယ်နေ့စဉ်24နာရီရဲ့10မိနစ်များအလုံးဝိတာစားတာနေတာထိုင်တာအစကနဝင်မှုမလို့ငါအဲ့ဒါလို့ဆိုခဲ့ဘူးဆိုကိုသူမရဲ့ကပါလေးဟာအေးချမ်းမှုငြိမ်သက်ရှည်လျာတီးခြားဆန်ဆန်နေရာစာအုပ်ခေဟောင်းတခြင်းရွှေဘူတနက်ခါအပြစ်မဲ့အကျိုးမဲ့အချင်းအရာလာရိတ်အောင်ဝရန်တာတစ်ခါတလေရုပ်ရှင်ဖျားစင်ပြည်သူမုံတိုက်ကိတ်တန်ထိတ်ကဘက်စမတ်တိုင်းကြိုးချီရတဲ့ဖိုင်တွေအလုပ်စပွဲခစ်တို့လဲသူ့ဘာသာသူဖြတ်တန်းသွား၏တကားတစ်ချက်ဟာဖြက်ကနေပွင့်လာလိုက်ပြန်ပိတ်သွားလိုက်နဲ့တိုက်ဆိုင်မှုဖြစ်ခြင်းလည်းဖြစ်မှာပါဒါနဲ့ကျွန်တော်လာရောက်ခဲ့တယ်ရင်းနှီးရင်းတဲ့ဧည့်သည်တယောက်ပေါမတ်ဆောက်တဲ့လေကားရင်းနှုတ်ပြိုခြင်းမိအိမ်ကိုကင်ဆောင်ထားပါတယ်ခွင့်လွတ်ပါဒါမှမဟုတ်ခွင့်ပြုပါနေမှာလာမှာနေမှာညမှာပန်းပွင့်မှာဖြက်ကတိမှာဘာသာပေရအတိတ်ခုနဲ့တကားကိုထုနေရဲ့လူမှုရေးကိစ္စတွေစဉ်းစားမနေပါနဲ့စဉ်းစားမနေပါနဲ့တချို့လူတွေထင်မြင်တယ်လို့မထင်မြင်မယူဆဘူးတော့ကျွန်တော်ဆွေးနွေးမှဖြစ်မယ်ကောင်းငင်ကြီးတကူအောင်ပါဘာမှအဆင်မပြေသူတယောက်ကိုမှကြောက်စရာကောင်းကုန်နေဆိုတာတရားမဲ့လုံးပါတယ်ဒီကကောင်ကလောကကိုမုန်တီလူကြီးမင်းများခင်ဗျာထမင်းစားတိုင်းလူမဖြစ်နိုင်ပါတာမန်ရေပုံရလူများအယိုးဖြူနေပါပြီကပ္ပကြီးချောက်သွင်းနေပါပြီယုံကြည်သလိုတော့ပြောဘူးတယ်ဒါပေမဲ့ငားရင်တဲမှာနိဗ္ဗာန်ပုံတဲ့ပြည့်စုံတဲ့ကဘာရှိတယ်။သင်တို့မစင်စားဘူးတဲ့မြင့်မားတဲ့တရားဓမ္မတွေရှိတယ်။ရိုမီယိုနဲ့ဂျူလီယက်အက်စတာနဲ့ဘောရိုအတွက်ဆွေးချက်တင်ဖို့ကိစ္စရှိတယ်။တခါကမိရထားနဲ့ခရီးသွားစဉ်ကနာကျင်ခဲ့ရတဲ့ပစိုးကင်းတိုင်းနဲ့ကောင်လေးအတွက်ဆောင်ရွက်ပေးရမှာရှိတယ်။လူမန်းတည်တဲ့ကလေးကပြတ်တန်းခဲ့ရတဲ့ပြဿနာအချို့ပေါ်ပြောလို့မဖြစ်နိုင်သေးတာတွေလည်းရှိပါသေးရဲ့ဒီလိုကြားရရမမောက်ကျွန်တော်ချက်ခဲ့မိတယ်။အော်ပုဂ္ဂလိကယင်ခုံတဲ့ဝေဘန်တဲ့ယင်ဆိုင်ရင်းနဲ့အချစ်ကိုဖွင့်တော့ရအောင်မယ်။တခါတလေဆိုကျွန်တော်ကိုကျွန်တော်တော်တော်သနာမိတယ်။နေရောင်အကုန်းစွာကြံရှိနေသေးသေးမိုးဖွဲ့ဖွဲ့လေးနဲ့ရုံစင်းချိန်လေးလှနေတယ်။ဟိုမှာအလိုဒါမမမမဂရေတတန်းနဲ့ချေကြွနဲ့ဒါမမပဲအိုးငါ့ကိုမြင်တော့မယ်အိုးမြင်သွားချေပြီခြေလန်းတစ်ချက်တန့်သွားပြီမယ်ဟမ်မပြက်ခင်ဆက်လျှောက်လာရဲ့ကျွန်တော်မိုးခူနေတာပါကျွန်တော်ဘက်စကားစောင့်နေတာပါဘက်စမတ်တိုင်းတာတစ်စက်မြိတ်အောင်ပါကျွန်တော်မိုးခူနေတာပါမမကိုနှောက်ရက်ဖို့လာစောင့်တာမဟုတ်ပါဘူး။ဖျားဆူကျန်းဆူချိန်တွယ်ပြောဝတ်ပါတယ်။ကျွန်တော်ဘက်စကစောင့်နေတာပါ။တတိကြီးမပြီဆိုကျွန်တော်ရှေ့မှာသူရက်တယ်။သူ့ကိုတင်းတဲ့ကလေးနီနီကကမှွေးထုံနေပေါ့။တပြင်းတစ်ချက်မှုတ်ထုတ်လိုက်ရင်သူ့စံကွေစားလှုပ်သွားမယ်။တစက်မြိတ်တစ်ခုအောင်မှာဒီလိုနှစ်ယောက်စုံဖို့ဘယ်လိုမျှော်လင့်လို့ရမလဲ။ကိုကိုကိုရဲစိတ်တင်တယ်ပြောမယ်ပြောမယ်မသူ့ကိုစကားပြောမယ်ခင်တန်းသူစိတ်စဲကြောင်တည်နေစပြောရရင်ကောင်းမယ်ထင်တယ်တွေ့လားပူချုပ်စီနိုင်မိနစ်ကွအားတက်ပြီးထခုံတယ်ပြောမယ်ပြောမယ်မသူ့ကိုစကားပြောမယ်မိုးရှိတော်ရန်အတုပ်ပတိနဲ့စတင်ပြောရရင်ကောင်းမယ်ထင်တယ်။ဟာ
လမ်းဖြတ်ကူးတဲ့ကောင်းမလေးခနာချင်းသွေးသားဆုပ်ဘလို့ရုပ်ချီပြောင်းသွားတာလဲပြောမယ်ပြောမယ်ငါသူ့ကိုစကားပြောမယ်ဟိုမရဲ့အပိတ်ကပြောင်းရုပ်ပြပြောရရင်ကောင်းမယ်ထင်တယ်အာရှိခဲ့ရစေပြတဲ့ကံကောင်းပါစေလို့မေတ္တာပို့နေပေါ့ဟုတ်ပြီစူအတူမြောင်ကိစ္စဝါတာဂိတ်စိုက်ပရက်ခမရဘလို့တင်မှတ်ပါတယ်ခက်တီတီမေခွန်းတုတ်နှုတ်ဆက်ပြီးစကားစမယ်ဟုတ်တယ်ဒါကောင်းတယ်ဒါနဲ့ပဲမိနစ်20လောက်လုံမြောက်သွားပါပြီဘာမှမပြောဖြစ်သေးကိုတင်းနဲ့လေတော့မှုေးနေသေးတယ်ကျွန်တော်ရှေ့မှာချောက်ရုပ်လူသူရက်နေစေရှင်မခုံမတုံလုတ်တဲ့သူရက်နေစေ哦媽媽小家媽那我肚巴巴你了我真的我在念呢每年的世哪有我这个没得给来飘起飘一来应变要么飘了吧呗伢的伢都撒坦爷这个亲的大比黑这里昂威有地势都也告诺一世的皮လာပြီဟဲ့အာသာနေတို့ထုံနှလုံးမွေ့လာပြီဟဲ့လာပြီဟဲ့ရခင်မိမိရဲပြီအစင်လာများနဲ့လာပြီဟဲ့လက်ထဲမှာစာနှုတ်ဖြားမှာစကားရှင်ထဲမှာတရားငါအေးအေးဆေးဆေးပြောကြမယ်ဟောဒီဩဂတ်ရဲ့တမနက်မှာငါသူနဲ့ရင်ဆိုင်လိုက်တယ်ကျွန်တော်ထက်ရှုံးဖို့စကားတခွန်အချေမုန်းတယ်ငါမင်းအမေလောက်ရှိပါတယ်တဲ့ဘာအတိပဲရှိသလဲဘာအတိပဲရှိသလဲဟောဒီမှာကျွန်တော်စာဖတ်ကြည့်ပါတော့ဗျာနောင်ပြဒနာအရှုပ်ရှင်းရလဲခမားပဲအတိကပါဗျာဒါပဲကျွန်တော်ပြောခဲ့ပါတယ်ခမားတကားထပ်ပိတ်တာပါကျွန်တော်နားလည်ပါတယ်နှလုံးသားဆိုတာအမေမွေးတော့ကပါလာလို့သာခင်ဗျားတို့ကိုခန္ဓာမှာရှိနေတာပါဘာမှသုံးမဝင်တော့တိတ်ခါမာနမိတ္တပလတိကဒေကနကြီးပြီးမွန်းနေမြင်းပြောင်းပေါ်လူကွန်ပျူတာလို့အသုံးပြနိုင်တယ်ကျွန်တော်ဟာအယူမှုသမားခံစားမှုပဲယုံတယ်ခင်ဗျားဘယ်လိုခံစားရသလဲဖရားပဲသိမယ်ကျွန်တော်မှမဟုတ်ပါဘူးဘသူ့ကိုမဆိုအချင်းမှမဟုတ်ပါဘူးဘယ်အလုပ်မဆိုမမကြီးရင်ခုန်တဲ့ကိုခံစားကြည့်ပါဒုက္ခအရသာချုံမြရယ်ဘဝကိုချစ်တက်လာပါလိမ့်မယ်အလုပ်မဲ့ဂုံမဲ့ရင်းစားမဲ့အခွင့်ထူးမဲ့အမဲ့အားလုံးရဲ့အရှိမုံမြက်ပြီနိုင်ငံတော်ရတ္တကောင်းငင်ပုံမအိမ်မက်မအီမီဝါတို့ကြဆင်းအသင်းထုံဆုံးရနဲ့တအပြိုးဖြစ်လာသောပန်းပွင့်များပွဲတော်များခံစားတတ်မဲ့စေခြင်းပါရယ်တေခြင်းကိုအခန်းချင်းတောက်တောက်မှငြိမ်ငြိမ်လေးစောင့်စားကြမိခင်ဝန်းအကျွတ်တာကြပြီမို့လားဟိုကောင်ဝင်လာလိမ့်မယ်ဘုန်းကွယ်မကတ္တရာလဲရထင်းရဲ့တချင်းတန်နဲ့လေစလုံးတွေလဲလျှောက်လာတယ်ပတိတကားပတင်းပေါက်တကားပိတ်လတကားပိတ်နေတကားပိတ်အိတ်မပြော်သေးရင်ခုန်နွေးရင်ဆေးပြပလင်းလေးတွေရှိတယ်မင်းကိုရင်မခုန်မင်းကိုမတုံလို့ဘူးစူးစူးဝါးဝါးတကားပိတ်အိုးငါအရေးတွေအစိစိအမွားမွားဒံယာနဲ့သွေးသိမ်းရှင်ရှင်လူမြင်တိုင်းတိုင်တယ်နေပေါ့ရုံစရေးစာချီကန်းနာအလုတ်သမားတန်လန်းအလုတ်သမားတင်ပေါ်သားကြောင်းသားစစ်သားနေသားစစ်လိုက်သမားဟေးရရောင်းတဲ့ကောင်မလေးပခုံးထန်းစည်းတယ်အိုးလဲလုတ်သူအပေါင်းတို့ကျောင်းဆောင်လို့ပြောကြပါတယ်ကျွန်တော်တကားအားလုံးပိတ်ထားတယ်
တအူးတအူးမချင်းရာဇဝတ်မှုမမဲဘူးလားဟင်ကိုကိုကိုလိန်လိန်ပုံမှန်420ရှိတယ်မညစ်ဆုံးဘူးလားဟင်ကဘာထိတ်ကိုတက်အဲ့ဒီအချက်လက်တွေမှာတင်ပြခြင်းလဲတင်ကတခါပြုံးပြ၍ဘာမှမပြောဘဲနေတော့ခါကျွန်ုပ်မှာတသက်တာလုံးစောင့်စားနေရပါတော့သည်တကူအသက်တွေလည်းဒီလိုပဲဖြင့်ကြီးရင်ဖြူဖက်သွားလိုက်မပေါ်အင်အားတန်ကိုက်ပုံအောလိုက်ကြတရင်တခါမမတိုက်မိတဲ့ခလုတ်ကလေးအခုဆွေးနေပေါ့မြစ်တမြစ်မှာနှခါရေမချိုးနိုင်ဘူးဆိုထင်ပါခေါမအပိတမောင်တတိရတယ်ကဘာဟောင်းနေရဟောင်းနေထိုင်မှုအဟောင်းတွေဟာထုံးစံကြောင်းတွေလိုပဲရင်းနှစ်သူကိုကြောက်ခဲနဲ့ပူးချီတယ်ဒီလိုအချိန်မှာဟန်မဆောင်ကြရင်ဖြင့်လောကကြီးစိမ့်လန်းလာနိုင်တယ်သွေးသားတန်မာမယ်ဖြက်လက်လှုပ်ရှားမှုရှိမယ်ရည်တဲ့ပြုံးတဲ့အောင်မယ်ဆိုရင်နောင်တနဲ့ငိုယုံမှုကင်းဖြက်အနာကဘုရားပွင့်ပါတော့မြည်ပတိပြကန်းပန်းကြံကလေးများရင်ချင်းမှုနန်းတော်သင်တို့အတွက်ခေါ်တဲ့ကျွန်တော်စောင့်စားနေပါသည်နိုင်ငံရေးအချစ်ဘဝသူမနဲ့ရောထွေးရှက်မနဲ့ခေါင်းလုံးလန်ကြားရအိယာမထပါတော့မွေးရပါအဖျားကုစားမဲ့တမားချေတဲ့ကံချမမစုံစည်းခိုက်အဝိဇ္ဇာမောင်မိုက်စေအတိုက်စားခံဖြစ်သင်စကားတန်အစကြမ်းတမ်းနေမယ်ခွင့်လွတ်ပါလို့ချစ်တဲ့သူရဲ့ဟဲ့ပပတန်ထွက်အောင်ရီမောမိတယ်အစ်စတောက်ကိုတမန်ရိုက်လို့မှမရတာစိတ်ချမ်းသာမထင်လုပ်ချင်တာလုပ်ကြပေါ့မနက်9နာရီမနက်9နာရီဤကဘာမြေလောကရုံတက်ကြရုံစင်ကြအဲ့ဒါလိုလှဲ့လေတယ်ကံဝင်မမသူမလာပါပြီစားရိုက်ပုံနဲ့စားရဆောင်ထည့်လိုက်တယ်သူမဘေးမှာအဖေတယောက်နှစ်ယောက်သုံးယောက်ခေါပနီတရင်တရင်သာမဟုတ်ပါတယောက်တည်းပါတိတ်ပုံတွေပါတွေဝဲ့လို့ပေါင်တာတွေပါတွေလိမ့်လို့တည်တည်ဝို့ဝို့ကောင်းလေးတယောက်နဲ့အချိုးဖွဲ့လို့ကလားရုပ်ရှင်တွေကစုံတွဲရှူခင်းကလေးနဲ့ကြည်ရကောင်းလာပါပြီ။ဤကဘာမြေလောကငြိမ်းချမ်းကြပါစေ။လူသားအားလုံးအရှုံးဒုက္ခကင်းပါကြပါစေ။ဟဲ့ဟဲ့ပပအတန်ထွက်အောင်ကိုရီမောမိတယ်။နောက်နှစ်တရာနှစ်တထောင်ဒီကောင်ရဲ့အချစ်ပြိုမြင့်နေမှာပဲမုတ်ချယုံနေအလုံးဂျုံဆုံးတကားတစ်ချက်ဘယ်နှရာသည်ဖြတ်တန်းနိုင်တယ်လဲကဘာရဲတုန်ခါနေတော့တယ်အောင်ချင်း